တခါဒီမှာအိမ်မက်တစ်ခုကပလတ်စတစ်အိတ်တစ်လုံးလောက်တဲ့တန်ဖိုးရှိတတ်ပြီမဲ့အဲ့ဒီအိတ်ကနေတစ်ဆင့်ကဘာကြီးကိုကင်လွတ်နိုင်တဲ့အထိစွမ်းအားကြီးသွားတတ်ပါတယ်ဇလန်လေးကတော့ကောင်းလေးတယောက်အင်ဂျီဆိုင်ထဲမှာမက်ဆီရဲ့အာဂျင်တီးနားဂျာစီလေးကိုကင်ပြီးပျော်နေတာကနေစတာပါသူအဲ့ဒီဂျာစီကိုအရန်လိုချင်နေတာဒါပေမဲ့တကယ်လက်တွေ့မှာတော့သူ့အဖေကပိုက်ဆိုင်အိတ်အလက်ကြီးကိုပြပြီးဓာတ်ကိုမဝေပေးနိုင်ကြောင်းပြောလိုက်ရပါတယ်ဒီလိုနဲ့ကောင်းလေးရဲ့အိမ်မက်တွေကျွေးမိုးထားပြီးဝမ်းနေတကြီးငိုကြွေးပါတော့တယ်ဒါပေမဲ့သူ့ရဲ့အကိုဖြစ်သူကတော့ဤလေးရဲ့မျက်ရည်တွေကိုမကြည့်ရခဲ့ပါဘူးသူဟာအပြားနဲ့အဖြူစင်းပါရဲ့ပလတ်စတစ်အိတ်အဟောင်းတစ်လုံးကိုရှာလိုက်တယ်ပြီးတော့ကကြဲနဲ့အပေါက်ဖောက်အနောက်မှာလည်းမကာခဲတန်နဲ့မက်ဆီဆိုရဲ့နာမည်နဲ့နံပါတ်10ကိုရေးပေးလိုက်ပါတယ်ဒီလိုနဲ့ပလတ်စတစ်အိတ်ဂျာစီလေးကိုဝတ်လိုက်ရတဲ့အချိန်မှာတော့ကောင်းလေးရဲ့မျက်နှာဟာကဘာပေါ်မှာအပြိုးဆုံးလူသားလေးအဖြစ်ပြောင်းလဲသွားခဲ့ပါတယ်အကိုဖြစ်သူကဒီပုံလေးကိုလူမှုကွန်ရက်ပေါ်တင်လိုက်တဲ့အခါမှာတော့ဘယ်သူမှမထင်ထားတဲ့အလဲအပြောင်းတစ်ခုဖြစ်လာခဲ့ပါတယ်ဒီပုံလေးဟာဒီကဘာလုံးကိုပြန့်နှံ့သွားခဲ့ပြီးနောက်ဆုံးမှာတော့မက်ဆီကိုယ်တိုင်ပြင်းထွေသွားခဲ့ရပါတယ်မယုံနိုင်စရာကောင်းတာကမက်ဆီဟာဒီကောင်းလေးကိုဘောလုံးကွင်းထဲအထိဖိတ်ခေါ်ခဲ့ပြီးလက်မှတ်ရေးထိုးထားတဲ့စစ်စစ်တုံတောက်ကြာစီတစ်ထည်ကိုကိုယ်တိုင်လက်ဆောင်ပေးခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့ပရိသတ်တို့တော့ဒီလားမက်ဆီရဲ့ဒီလိုအိုင်မခန့်ချေစွမ်းတွေနောက်ကွယ်မှာမယုံနိုင်စရာတန်ဖိုးတွေရှိနေတာကိုလေမက်ဆီကကွင်းထဲမှာခြေထောက်ကျိုးသွားမယ်ဆိုရင်အသင်းအတွက်ဆုံရှုံမှုတွေအများကြီးရှိနိုင်ပါတယ်ဒါကြောင့်လေဘာစီလိုနာအသင်းဟာမက်ဆီရဲ့ဘေးခြေထောက်တစ်ဖက်ထဲကိုတင်အာမခန့်ကြီးဒေါ်လာ900ကျော်အထိပေးပြီးအာမခန့်ထားခဲ့တာပါရွှေတိုက်ကြီးတစ်ခုလုံးထက်တောင်တန်ဖိုးရှိနေတာပေါ့မက်ဆီရဲ့ကစားပုံကိုကြည့်ရင်လေဘောလုံးကသူ့ခြေထောက်မှာကတ်နေသလားထင်ရလောက်အောင်ကိုကျွမ်းကျင်တာပါတခြားကစားသမားတွေကဘောလုံးကိုအဝေးကြီးကန်ထုံမိလို့ပြိုင်ဘက်ကလူသွားနိုင်ပြီမဲ့မက်ဆီကတော့ခြေလမ်းတိုင်းမှာဘောလုံးကိုထိန်းထားနိုင်ပါတယ်သူ့ရဲ့ကိုနီဟန်ထားကိုနေနေလေးထားပြီးပကောင်းနဲ့ဟန်ပြလင်းခောက်လိုက်တဲ့အကွက်တွေကတော့ပြိုင်ဘက်နောက်ခံလူတွေကိုမြေကြီးပေါ်ခွေချသွားစေတဲ့အထိကျင်းထန်လွန်းပါတယ်ဒါကတော့ဝီကြီးထက်နှလုံးသားကိုရင်းဖိကစားတတ်တဲ့ကမ္ဘာရဲ့အကောင်းဆုံးကစားသမားတစ်ယောက်ရဲ့အကြောင်းပါပဲပရိသတ်တို့တော့မက်ဆီရဲ့ဒီလိုစိတ်ဓာတ်နဲ့အစွမ်းအားတွေအပေါ်ဘယ်လိုထင်ကြလဲကောင်းလေးအတွက်မက်ဆီလိုပေးခဲ့တဲ့အရာကတကယ်ကိုလေးစားဖို့မကောင်းဘူးလားဗျာ